ငါကတကယ်တော့မတေမျိုးတယောက်ပါဒါပေမဲ့ငရဲပြည်မှာနေခဲ့တာနှစ်ပေါင်း1000တောင်ရှိနေပြီရမမင်းကတော့ငါ့ကိုညီကိုလိုဆက်ဆံတဲ့အဖြူနဲ့အမဲတေမင်းတမန်တွေကတော့ငါ့ကို boss လို့ခေါ်ကြတယ်နွားကောင်းနဲ့မြင်းမျက်နှာတေမင်းတမန်တွေဆိုငါရဲ့စီးတော်ရလှုပ်ချင်လို့လူနေကြရတာဒါတွေအားလုံးကငါဟာနှစ်ပေါင်း1000လုံးငရဲပြည်တစ်ခုလုံးကိုမနာတမ်းစီမံအုပ်ချုပ်ပေးခဲ့လို့ပဲဒါပေမဲ့ဒီနေ့တော့အကုန်ပြီးဆုံးသွားပြီငါလှုပ်ရှားရှိတာတွေအကုန်လုံးအောင်မြင်စွာပြီးမြောက်သွားခဲ့ပြီးငရဲပြည်ရဲ့နေရာတိုင်းကိုလည်းအကုန်စစ်ဆေးပြီးသွားပြီးထာဝရမတေမျိုးနတ်ဆိုးခန္ဓာကိုယ်ကိုလည်းငါအောင်မြင်စွာရရှိခဲ့ပြီးအခုငါလိုချင်တာကတန်ရှင်းတဲ့ပြန်လည်ဝင်စားခြင်းတစ်ခုပဲဒါဆိုရင်တခြားလူတွေထက်နှစ်ပေါင်း1000စာပိုများတဲ့ကျင့်ကြံမှုတွေနဲ့ငါစတင်နိုင်ပြီလေအဲ့ဒီနောက်မှာတော့ငါရမမင်းစီကိုသွားခဲ့တယ်ငရဲပြည်ရဲ့အရာရှိရာထူးကနေငါနှုတ်ထွက်ခဲ့တယ်မင်းကငရဲပြည်မှာဝိညာဉ်တစ်ခုအနေနဲ့နှစ်ပေါင်း1000တိတိတာဝန်ထမ်းဆောင်ခဲ့တဲ့ကုသိုလ်ကံအကျိုးပေးနှစ်1000စာကိုလည်းတိစောက်နိုင်ခဲ့တယ်ဒီတစ်ခေါက်ပြန်လည်ဝင်စားခြင်းကမင်းကိုကျင့်ကြံသူမိသားစုတစ်ခုစီပို့ဆောင်ပေးလိမ့်မယ်မင်းသာအာယုံစိုက်ပြီးကျင့်ကြံမယ်ဆိုရင်တနေ့မှာကြီးမားတဲ့အောင်မြင်မှုတွေတေချာပေါက်ရရှိလာမှာပါကျေးဇူးတင်ပါတယ်ရမမင်းကြီးကောင်းပြီပြန်လည်ဝင်စားဖို့အတွက်နွားကောင်းတဲ့မြင်းမျက်နှာနောက်ကိုလိုက်သွားချေတော့ဟုတ်ကဲ့ပါခင်ဗျာညီကိုလင်းဒီဘက်ကိုကြွပါအရင်ဆုံးနိုင်ဟဲတရားကိုတွားကြရအောင်မန်ပုံမေးဆေးစွပ်ပြုတ်ကိုတောက်ပြီးမှဝင်စားရမယ်လမ်းကြောင်းထဲကိုဝင်ရမယ်အကိုနွားငါဘယ်မိသားစုမှာသွားပြီးဝင်စားရမယ်ဆိုတာကိုရောသိလားဟာအသက်ရှည်ခြင်းနယ်ပယ်ကလင်းမိသားစုလေသူတို့ကနှစ်ပေါင်း3သိန်းတမိုင်းကြောင်းရှိတဲ့ရှေးဟောင်းတွေဝင်တွေပဲအခြေခံအုတ်မြစ်ကိုရှင်ကြည့်မယ်ဆိုရင်လင်းမိသားစုနဲ့ရှင်နိုင်တဲ့ရှေးဟောင်းမိသားစုဆိုတာခက်ရှာပဲကောင်းလေမင်းတော့ဒီတစ်ခေါက်ထိပေါက်တာပဲငါကရှေးဟောင်းတွေဝင်မိသားစုမှာပြန်လဲဝင်စားခွင့်ရမယ်လေလားလင်းမိသားစုရဲ့တကယ်ကိုယူလောက်အောင်ကံကောင်းနေတာပဲညီအကိုငရဲပြည်ရဲ့စီးမြင့်တွေအရမင်းပဲသူပဲဖြစ်နေပါစေပြန်မဝင်စားခင်မှာမန်ပုံမေးဆေးစွပ်ပြုတ်ကိုတော့တောက်ကိုတောက်ရမယ်အရင်ကငရဲပြည်အရာရှိဖြစ်ခဲ့ဘူးရင်တောင်ချွင်းချက်မရှိဘူးမင်းရဲ့နောက်ဘဝအတွက်တော့စိတ်မပူပါနဲ့ငါမင်းကိုပြန်ရှာတွေ့ခဲ့ရင်တောင်မင်းကငါညီကိုပါပဲကျေးဇူးပြုပြီးငါ့ကိုလိုက်မရှာပါနဲ့တော့မင်းသာရောက်လာမယ်ဆိုရင်ငါဝိညာဉ်ကိုလာနှုတ်ဖို့ပဲဖြစ်မှာပေါ့ဒါဆိုငါထပ်တရအောင်မယ်ဆိုတဲ့သဘောဖြစ်မနေဘူးလားအကိုနွားရဲ့ငါပြန်တော့မဝင်စားရသေးဘူးကံကောင်းစေမဲ့စကားလေးတစ်ခွန်းလောက်တော့ပြောပေးလို့မရဘူးလားဟာငါကစကားပြောသိမ့်မတက်လို့ပါညီကိုရရင်ထဲမထားပါနဲ့လင်းချန်မင်းဒီနေ့ထွက်သွားတော့မယ်လို့ကြားတယ်ဒါကြောင့်အဖွားကဒီတစ်ခွက်ကိုအာနိတင်ပို့ပြင်းအောင်လုပ်ပေးထားတယ်နောက်ထပ်3နာရီလောက်ထပ်ပြီးပေါင်းထားတာဒီတစ်ပကံကိုတောက်ပြီးမင်းလန်းမင်းဆက်တော့တကယ်ကြီးလားအဖွားမှန်အာနိတင်တွေတောင်ပိုးထည့်ထားသေးတယ်ပေါ့ကျွန်တော်ခမားတို့ကိုမှတ်မိနေမှာစိုးရိမ်လို့များလားဟန်အားလုံးပဲကျွန်တော်တို့ထပ်မစုံရတော့ဘူးလို့မျှော်လင့်ပါတယ်တင်ဟာယခုအခါမှာမန်ပိုမေးဆေးစွပ်ပြုတ်ကိုတောက်သုံးနေတာဖြစ်ပါတယ်ဒါကတင်ရဲ့အတိတ်ဘဝကမှတ်ဉဏ်တွေအားလုံးကိုဖျက်ဆီးပစ်ပါလိမ့်မယ်အာနိတင်ပြေသွားအောင်ထာဝရရေတန်းကိုအသုံးပြုမလားအသုံးပြုမယ်ထာဝရရေတန်းကိုအသုံးပြုလိုက်ပါပြီမန်ပိုမေးဆေးစွပ်ပြုတ်ရဲ့အာနိတင်ပြေသွားပါပြီနိုင်ဟဲတရားမှာငါစစ်ဆေးခဲ့တုန်းကရခဲ့တဲ့ယတနာကမျှော်လင့်ထားတဲ့အတိုင်းပဲအစွမ်းထက်တာပဲအခုဆိုငါကနှစ်ပေါင်း1000စာမှတ်ဉဏ်တွေနဲ့ပြန်လည်ဝင်စားလို့ရသွားပြီပြန်လည်ဝင်စားမဲ့ဥမြင့်လန်းကြောင်းပွင့်လာပြီဘိုးဘေးဧကရီရဲ့ဝိညာဉ်ပြန်လည်ရောက်ရှိလာတော့မယ်မင်းညကငါကျဲတွေကိုဖက်ကြည့်ခဲ့တယ်ကောင်းကင်ဘုံကိုဟောကိန်းထုတ်ပြီးတဲ့နောက်မှာတော့ဘိုးဘေးဧကရီပြန်လည်ဝင်စားတော့မယ်ဆိုတာငါသိလိုက်ရတယ်ဘာဘိုးဘေးကြီးအဲ့ဒါတကယ်ပဲလားတေချာတာပေါ့လွန်ခဲ့တဲ့နှစ်ပေါင်း3သိန်းလုံးကလင်းမိသားစုဟာပြိုင်ဘက်ကင်းပါရမီရှင်တယောက်ကိုမွေးထုတ်ပေးနိုင်ခဲ့တယ်သူကမဟာဧကရီအဆင့်ထိကိုရောက်ရှိခဲ့တာနောက်ပိုင်းမှာတော့သူကပြန်လည်ဝင်စားဖို့ကိုရွေးချယ်ခဲ့တယ်ဘဝပေါင်း100ပြီးသွားတဲ့အခါမှာသူကလင်းမိသားစုစီကိုပြန်လာလိမ့်မယ်ပြီးရင်သူကလင်းမိသားစုကိုကြီးမြတ်တဲ့တာအိုလန်းစင်ရဲ့အထွတ်ထိပ်စီဥဆောင်သွားလိမ့်မယ်ငါခံမှန်းချက်သာမှတ်မယ်ဆိုရင်ဘိုးဘေးဧကရီကမင်းမိမရဲ့ဝမ်းပိုက်ထဲကကလေးပဲဘိုးဘေးဧကရီကငါမိမရဲ့ဝမ်းပိုက်ထဲမှာလာပြီးဝင်စားနေတယ်ပေါ့ဘိုးဘေးတွေရဲ့မှတ်တမ်းတွေအရဘိုးဘေးဧကရီမွေးဖွားလာတဲ့အခါမှာနိမိတ်လက္ခဏာတွေပေါ်လာလိမ့်မယ်နင်းရွမ်းဒီကိစ္စကိုဘယ်သူမှမသိစေနဲ့စိတ်ချပါဘိုးဘေးကြီးဒီကိစ္စကလင်းမိသားစုရဲ့အနာဂတ်နဲ့သက်ဆိုင်နေတာပဲအမှားယွင်း14မှအဖြစ်ခံမှာမဟုတ်ပါဘူးဘိုးဘေးကြီးကျွန်တော်ဘေးနားကအခန်းမှာသွားဆောင်ကြက်နေပါမယ်နေဦးငါပါမင်းနဲ့အတူလိုက်ခဲ့မယ်ငါရဲ့ဒီအယိုးဆွေးကြီးတွေလည်းနည်းနည်းပါးပါးလှုပ်ရှားဖို့လိုနေပြီလေဘိုးဘေးကြီးနတ်သမားတော်ရဲ့အဆိုအရမွေးဖို့3ရက်လိုသေးတယ်တဲ့ကျွန်တော်တို့အခုပဲလက်တွေကိုသွားခေါ်ခိုင်းထားပါတယ်ဒါနည်းနည်းစောလုံးမနေဘူးလားနေမင်းကိုစင်ကောင်းကင်ကောင်းချီမင်္ဂလာအကြောင်းမင်းကြားဘူးလားဟင်းနေမင်းကိုစင်ကောင်းကင်ကောင်းချီမင်္ဂလာလားလို့ထိတ်လန့်စွာနဲ့ဘိုးဘေးကြီးကိုပြန်ပေးလိုက်ပါတယ်လူကြိုက်များရင်အဆုံးထိတင်ပေးမှာမို့အဆက်လို့မှန်းခဲ့ပေးပါဗျ